ကြီးမားတဲ့အရာကြီးတိုင်းမှာတေးငယ်တဲ့စတင်ခြင်းလေးတွေရှိတယ်။ဒီတော့ကိုယ့်ရဲ့ဘဝမှာကြီးကြီးမားမားတွေလိုချင်ပြီဆိုလို့ရှိရင်တော့တေးငယ်တဲ့စတင်ခြင်းတွေနဲ့စလို့ရတယ်။လူတော်တော်များများကြီးမားတဲ့အရာတွေကိုမရဘူးဆိုတာကတေးငယ်တဲ့စတင်ခြင်းတွေစရမှာကြောက်နေလို့ပဲ။focus အာယုံဆိုင်ပါအာယုံဆိုင်ခြင်းဆိုတဲ့အရာကကိုတကယ်ကိုလိုအပ်တဲ့တကယ်ကိုရှိနေရမယ်တစ်ခုတည်းသောစူပါပါဝါပဲကိုကအာယုံဆိုင်နိုင်ပြီဆိုရင်တော့ကိုမှာစူပါပါဝါကြီးရှိနေပြီဒီတော့ဘာတွေပဲလုပ်နေပါစေအာယုံဆိုင်ပါကိုယ့်ရဲ့စိတ်ကယုံကြည်တဲ့အရာတွေကိုပဲကိုယ်ခန္ဓာကိုယ်ကရအောင်လုပ်ပြီးမှဒီတော့ကိုဘာကိုရဖို့ယုံကြည်ထားသလဲကိုဘာတွေကိုရအောင်လုပ်မယ်လို့ယုံကြည်ထားသလဲဒါဟာသိက္ခာအရေးကြီးတယ် self control လို့ခေါ်ရင်ကိုထိန်းချုပ်နိုင်ခြင်းဆိုတာကိုသာလေ့လာနိုင်ရင်အရာရာတိုင်းပေါ်မှာစရာတစုဖြစ်လိမ့်မယ်ဒီတော့ကိုထိန်းချုပ်နိုင်အောင်လေ့လာပါတနာရီလောက်အလုပ်လုပ်လိုက်ခြင်းကဆယ်နာရီလောက်ထိုင်တွေးနေတာတက်ပို့ပြီးတော့မှတန်ဖိုးရှိပါတယ်တချို့တွေကြတော့ဆယ်နာရီလောက်သာထိုင်တွေးနေတယ်တနာရီလောက်ထလုပ်လိုက်ဖို့အစီအစဉ်မရှိဘူးဒီတော့မှားလည်းမမှားတော့ဘူးမှန်လဲမမှန်တော့မမားတဲ့အတွက်လိလာတင်ယူခွင့်မရနိုင်တယ်လို့မမှန်တဲ့အတွက်ကောင်းကျိုးတွေလည်းရမှာမဟုတ်တော့ဘူးဘယ်သူတွေဘာတွေပဲထင်နေပါစေထားလိုက်ပါတခြားသူတွေရဲ့ထင်မြင်ယူဆချက်တွေကအရေးမကြီးပါဘူးကိုယ့်ရဲ့ထင်မြင်ယူဆချက်တွေကပဲအရေးကြီးတာပါထိုင်ပြီးတော့မှတွေးနေတဲ့အချိန်မှာအကြောက်တရားတွေအများကြီးပေါ်လာနေပြီ။ချက်ချင်းထလုပ်လိုက်ရင်တော့အဲ့ဒီအကြောက်တရားတွေကိုကြော်လွှားသွားနိုင်နေပြီ။ဒီတော့ထိုင်ပြီးတော့တွေးရင်ကြောက်မနေပါနဲ့။ချက်ချင်းထလုပ်ပြီးတော့အကြောက်တရားတွေကိုကြော်လွှားသွားလိုက်စမ်း။ညီညီလေးပဲကုကုကုတိုးတက်အောင်လုပ်နေပါ။ကုကုကုကြည်ထွားအောင်လုပ်နေပါ။စူညံပြီးတော့ဘာမှမကြည်ထွားမတိုးတက်အောင်မလုပ်ပါနဲ့။ကိုယ့်ရဲ့တွေးခေါ်နိုင်မှုတွေရဲ့အပေါ်မှာစိတ်ခံစားမှုတွေအရင်ဆုံးမထည့်လိုက်ပါနဲ့။စိတ်ခံစားမှုတွေထည့်လိုက်ရင်ကိုယ့်ရဲ့အတွေးခေါ်ကောင်းတွေပြတ်သွားနိုင်တယ်။ခွင့်လန်းတစ်ခုကိုဉာဏ်ပညာရှိရှိအကောင်းဆုံးသာအသုံးချလိုက်နိုင်ရင်ဘဝကြီးတစ်ခုလုံးပြောင်းလဲသွားပါလိမ့်မယ်။ဒီတော့အခွင့်အလမ်းကောင်းတစ်ခုရပြီဆိုရင်ဉာဏ်ပညာရှိရှိနဲ့အသုံးချပြလိုက်စမ်း။ဒါကတော့ကျွန်တော်လူငယ်ပြီးကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရင်များသာဖြစ်ပါလိမ့်မယ်။ကျွန်တော်ရင်ငယ်ပြီနဲ့မိဆွေတွေဟာနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ပြတ်တမ်းရင်အောင်မြင်ပျော်ရွှင်နေ